နိုင်မေးဘူးနော်ကျွန်တော်တို့ဖောင်တာမှာလည်းချက်တော့ခေါ်ပေးမယ်နော်မမလေးအဲ့ဒါကိုချက်တော့မအခုညီမလေးခေါ်လာတဲ့အဲ့ဒီလေးကလေစားရစားတဲ့ကြောင့်လေအသေးစိတ်လေးသိချင်လို့တဲ့ဟုတ်အင်းညီမလေးထိုင်နိုင်လေအော်ဟုတ်ထိုင်ရလို့ကြွားပေးပါရှင်ဟုတ်ညီမထိုင်ပါအောင်ညီမရဲ့ညီကွယ်လေးရောင်းချင်တာလေအဲစားရစားတဲ့မှာတစ်ခါလေးယူထားခဲ့ကြည့်ပေးပါဦးမဟိုစားရကညီမကပေး20 60ပေါ့နော်ပေး20 60မူရင်းတော့မူရင်းချမ်းပေါ့နော်မဟိုကလေအညီကောင်းအောင်တက်ရှိရှိရှာရှိပြီလားအညီကောင်းကတော့မရှိတော့ဘူးညီမတို့အဖေတွေကသူအဆက်ဆက်နဲ့ဝင်လာခဲ့တာဆိုတော့လေအညီကောင်းကတော့မရှိတော့အညီကောင်းမရှိဘူးလေဆိုတော့ညီမကပေါ့ဘေးနာကမေးဖြူချမ်းကရောဟိုအနားမှာရောနေနေတာမေးဖြူချမ်းကအနားနားမှာတော့နေနေတယ်ဟုတ်လားဟုတ်စားရအနေနဲ့ကကြတော့ညီမကအညီဘောက်ကမရှိဘူးဆိုတော့လေစားရအနေရဆိုရင်တော့ညီမရဲ့ဟိုပါပေါ့ညီမတို့အညီဘောက်ကလည်းမရှိတော့ဘူးမလားမရှိတော့ဘူးဆိုတော့ဟိုအမတို့အရက်ကတော့အရက်အခေါ်အနေနဲ့ကတော့ဟိုဂရန်ကလုံးဖြစ်သွားတာပေါ့နော်ဂရန်ကလုံးဆိုမှဖြတ်ပြောလာအောင်သူကကျတော့ဟိုဒီညီမတို့ကြားနေရလေရောင်းဝယ်ခတ်တယ်ပေါ့နော်အဲ့လိုရောင်းမြန်မြန်ထွက်ပါမလားမအဲ့ဒါကကြတော့ဂရန်ကလုံးကကြတော့ညီမရဲ့ဟိုဒီအချိန်ကြီး2ရက်ပေါ်မှာမူတည်တာပေါ့နော်အမားတို့အနေနဲ့ကတော့ဂရန်ကလုံးရောင်းထွက်တာအနေနဲ့ရောင်းကြရလို့လူတွေကတော့စိုးရင်ကြရတာပေါ့နော်ဒါပေမဲ့ဂရန်ကလုံးကတော့မှန်တော့မှန်တယ်နည်းနည်းတော့ဟိုပုံမှန်ခွဲစိတ်မြန်တာထက်စာရင်တော့ကြာတယ်ဒါပေမဲ့လို့ဂရန်ကလုံးကကြတော့သူကဟိုတချို့လူတွေ2မျိုးရှိတာပေါ့နော်တချို့ကျတော့အမိပေါက်မှဖောက်မှပဲလူကျင်တာမျိုးတွေရှိတယ်အဲ့လိုလူမျိုးတွေကျတော့ဂရန်ကလုံးကိုသူကအချိန်ကြာဖြစ်တဲ့အတွက်ကြောင့်သူကရှောင်တယ်ပေါ့ဂရန်ကလုံးဆိုလို့ရှိရင်အချိန်ကလုံးရတာကြာတယ်ပြီးတော့ပေး20ဂရန်ကလုံးဆိုတော့နည်းနည်းပိုဆိုးတဲ့အနေအထားလေးပေါ့ဘယ်လိုပြောရမလဲဆိုတော့ဘေးလူကပါအတူလိုက်ခွဲရမှဖြစ်မှာ哦အဲ့လိုမျိုးဘေးလူကလိုက်မခွဲဘူးဆိုလို့ရှိရင်လေဒီဂရန်ကလုံးအနေနဲ့ကကြတော့ဟိုညီမတို့ဒီတိုင်းကင်ထားဖို့ပဲလောလောဆယ်ပေါ့နော်လက်တလုံးမှာဒီတိုင်းအညီပေါက်ဖောက်မဖောက်ပဲနဲ့ကင်ထားမှလို့ဆိုရင်တော့အဆင်ပြေရပေါ့နော်အဲ့ဒါဆိုတော့အမားတို့အနေနဲ့ကဟိုဒီအယောင်းဝယ်လုပ်တဲ့အခါမှာအမားတို့အနေနဲ့ဒီဂရန်ကလုံးကို2မျိုးရှိတာပေါ့နော်အဲ့တချို့ကျတော့လည်းတိတ်ပြီးတော့ခေါင်းထဲမှာအများကြီးထွေထူးမစင်းစားဘူးပေါ့ဈေးလေးကလည်းဂရန်ကလုံးဆိုရင်နည်းနည်းဟိုပေါက်ဈေးတက်စားတော့နည်းနည်းတော့ညီမတို့ရှော့ပြီးရောင်းရမှာပေါ့လေအဲ့လိုဆိုတော့ဟိုတချို့ကျတော့လည်းဈေးနည်းနည်းတန်နေရပေါ့နော်တန်နေရဆိုရဲအနေထားလေးဆိုတော့သူကဒါလေးကိုဂရန်ကလုံးကိုသူတို့အနေနဲ့လည်းဂရန်အမီပေါက်တွေပါတချို့ဆိုမပြောင်းလဲရရဲဆိုတဲ့လူမျိုးတွေလည်းရှိတယ်အဲ့လိုလူမျိုးလည်းတက်တော့ရှိရညီမရဲ့ဟိုဘာဖြစ်လဲဆိုတော့အမားတို့ဒီရောင်းခဲ့ဘူးပဲပေါ့နော်ပြီးခဲ့လားဆိုလို့ရှိရင်အမားတို့ဒီ9ရက်ကွက်မှာနိသူကနေရာလေးကရမ်းလာတာဟိုနေရာလေးလဲလာတယ်စားအနေနဲ့ကလည်းခရမ်းမူရင်းပေါ့နော်ဘယ်ပဲကတုံးဖြစ်နေတာပေါ့အမှားကစတမာ2ဦးကိုတွေ့ခဲ့တာပေါ့နော်တဝက်ကြတော့သူကဒီအမီပေါက်ဖောက်ချင်တာအမေဖောက်ချင်တဲ့အခါကျတော့ဒီခရမ်းကလုံးအနေနဲ့ကျတော့သူအနေနဲ့လောက်ရမှာကြာမှာရယ် process သွားမှာကြာမှာရယ်နောက်ငွေကုန်ကြေးကြရယ်ပေါ့နော်အဲ့ဒီပုံမှာမူတည်ပြီးတော့သူကနောက်ဆုတ်သွားတယ်နောက်တဦးကကြတော့ဟိုဘယ်လိုပြောရမလဲသူကသူတို့အနေနဲ့လည်းခရမ်းဖောက်ဖို့ဆိုတာအမီပေါက်မဖောက်လည်းရတယ်ပေါ့မူရင်းအဓိကပေါ့နော်မူရင်းဆိုရင်ပဲသူတို့အနေနဲ့ခိုင်မာမှုရှိရဆိုရဲစိတ်ထားမျိုးလေးပေါ့အဲ့လိုမျိုးဆိုရင်လည်းပဲအဆင်ပြေရညီမရဲ့အဲ့လိုရောင်းအောင်ဝယ်ရတာတော့လေအဲ့ဆိုအဲ့တယောက်ကကြတော့ဝယ်သွားတယ်သူဈေးတော့ပေါက်ဈေးထက်ဆိုင်တော့အနည်းဆုံး200လောက်တော့သူကရော့သွားတာရော့ရသွားတာပေါ့နော်ပေါက်ဈေးက3500လောက်ပေါက်တဲ့အချိန်မှာသူက3000ပတ်ဝန်းကျင်လောက်နဲ့သူရသွားတယ်အဲ့လိုမျိုးလည်းရှိတယ်တကယ်လို့ခရမ်းကလုံးဆိုရင်တော့နည်းနည်းလေးတော့ပေါက်ဈေးထက်ပေါ့နော်ညီမဈေးလေးတော့နည်းနည်းတော့ short ဖွင့်ရမှာပေါ့ဘယ်ဈေးလေးဖွင့်လာလဲမသိဘူးညီမကတော့ဒီရက်ကွက်ကတော့အမားပါ17ရက်ပေါ့နော်3200တော့ခေါ်ထားတယ်မှာဈေးရောတင်လာတော့မသိဘူးပေါ့နော်ညီမခေါ်ထားတဲ့ဈေးလေးပေါ့ဈေးတဲ့အနေနဲ့ကတော့ဒီဟာပေါက်ဈေးနီးလောက်တော့ရှိရပေါ့နော်မစိုးပါဘူးဈေးတဲ့အနေထားရောခေါ်ဈေးပေါ့နော်ညီမရဲ့နည်းနည်းဝယ်သူလာတော့လည်းညှိပြီးတော့ချောင်းပေးပေါ့နော်ဒီခရမ်းကလုံးဆိုတော့နည်းနည်းသူတို့တော့ကလုံမယ်ဆိုရင်လည်းစားတဲ့ဈေးစကားနည်းနည်းကြီးရယ်လေဟုတ်ကဲ့ပါဒါပေမဲ့ဟိုအဓိကတော့ညီမတို့ဝယ်လာတာဘယ်လောက်ကြာသွားပြီလဲအမှန်တော့ကြာသွားပြီအဖေတို့လက်ထက်ကလေးကသူတို့လက်ထက်ကလေးဝယ်လာတာဆိုတော့ဒီညီမတို့လည်းသိတော့မသိဘူးပေါ့နော်အခုမှညီမကတော့ဒီဟာလေးကိုပြန်ရောင်းပြီးတော့ 40-60 ဒီပြန်ဝယ်ချင်တာမှရဲ့အဲ့လိုမျိုးလေး ညီမကတော့ဒီရောင်းခဲ့တဲ့ရောင်းလဲရောင်းခဲ့ဘူးပေါ့နော်ပြီးခဲ့လားဆိုလို့ရှိရင်မားတို့ဒီ9ရက်ကွက်မှာနိညီမတို့
ရပါတယ်ညီမခရံကလုံးဆိုပြီးတော့လဲဟိုအရင်ပေါ့စိုးရင်စရာတော့မရှိပါဘူးအမားတို့ဆိုရင်အမားတို့ကြောင့်စားစားနဲ့နားလဲတဲ့သူကြတော့လဲကလုံးဟိုတော့မှဟိုကြိုက်ပြီးရပေးနေစေပါလေဟိုခွဲစိတ်တွေတခါကြောက်လဲလိုရတယ်ကြားတယ်ပေါ့နော်ကြားတဲ့ခါကျကိုစိတ်နဲ့ဆိုရင်တခါလဲဝယ်ထားပြီးတော့ကိုကဟိုလောလောဆယ်ထားလိုက်မယ်ပေါ့အမေလူချမ်းသမားကသူကခွဲချင်တော့မှလေအဲ့ချိန်ကျမှအတူလိုက်ခွဲလိုက်ရင်တော့ကိုယ်အဆင်ပြေရပါပေါ့နော်ဒါပေမဲ့ရောင်းမယ်ဝယ်မယ်ဟိဆိုတော့နည်းနည်းတော့ဈေးလေးတော့ညှိပေးရတဲ့အနေအထားလေးတော့ရှိတာပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုညီမဒီမြေကွက်လေးကိုလည်းတစ်ခါလဲအမားတို့အပ်ခံမယ်အဲ့ဒါလေးနေရကျူလာပေးမယ်နိုင်လေးနဲ့ပေါ့နော်ဟုတ်ကဲ့မဟုတ်ကျေးဇူးပါနော်မဟုတ်